ဇန်နဝါရီကြော်ညာကားရီနဲ့ဝယ်ထားတဲ့ရွှေတွေကျန်နေသေးတယ်ဆိုတဲ့ကိစ္စကိုအားလုံးသိအောင်တင်ရှင်းလာခဲ့တဲ့ချူချူမင်္ဂလာပါပရိသတ်ကြီးရဲ့ချူချူကတော့ဂျန်နိုဆိုတဲ့တရက်ခင်တဲ့မလေးကိုခေါ်ယူမွေးစားခဲ့ရကနေနာမည်ကြီးလာခဲ့သူဖြစ်ပါတယ်။ဂျန်နိုလေးရဲ့အလုပ်ကိစ္စမှန်သမျှကိုစီမံပေးခဲ့ပြီးပညာတွေလည်းသင်ပေးခဲ့ကချူချူစီမှာဂျန်နိုလေးကို2 နှစ်ကျော်ကြာတဲ့အထိခေါ်ထားခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ဂျန်တော့ကိုခေါ်ထားတဲ့ကာလအတွင်းရတဲ့ကြော်ညာခါတွေကိုချူချူကမပေးလို့ဆိုပြီးဂျန်တော့ရဲ့အဖေကိုကျော်စွာကအန္တရာယ်ပြုခဲ့တာကြောင့်ချူချူကဂျန်တော့လေးကိုအိမ်ပြန်ပို့ပေးခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ဂျန်တော့ကိုပြန်ပို့ပေးတဲ့အချိန်မှာဂျန်တော့ရဲ့အလောက်ကရတဲ့ပတ်စံနဲ့ဝယ်ထားတဲ့ရွှေတဲ့ပစ္စည်းတွေကိုတော့ထည့်မပေးလိုက်ပဲချူချူကသာထိမ့်သိမ်းပေးထားခဲ့တာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဂျန်တော့တို့ဘက်ကပြောလာခဲ့တာကြောင့်ချူချူကအခုလိုဖြေရှင်းလာခဲ့တာဖြစ်ပါတယ်။ချူချူကချူစီကနေငွေ8 သိန်းရှိထားတာရောသူ့အမေမျက်စိခွဲဖို့2 သိန်းခွဲရောပတ်စပို့လုပ်ဖို့အတွက်အိမ်အောင်စုပေါင်ထားလို့အိမ်အောင်စုရွေးပေးထားတဲ့3 သိန်းရောပတ်စပို့ဆိုတာကလည်းဒီကာလကြီးထဲမှာလောက်ရတာလွယ်တဲ့ထင်နေလားလောက်ဖူးတဲ့သူတွေသိတယ်အလောက်ကရတဲ့ပတ်စံတွေရရင်ရတယ်လို့ပေးခဲ့တာတွေလည်းအများကြီးပဲချူအမျိုးသားတိအောင်တစ်မျိုးမတိအောင်တစ်မျိုးပတ်စံတွေတစ်ပတ်တစ်ခါလာလာတောင်းလို့ပေးချီထားတာတွေလည်းမလဲဘူးဒီ page ကလည်း follower ရှိပြီးသားချူအမျိုးသားအလုပ်လုပ်တဲ့ page ကိုချူကနားမလဲလို့ချူအမျိုးသားကိုယ်တိုင်ဖောက်ပေးထားတာကလေးရဲ့အကောင့်ကိုလည်းသူ့အဖေပဲယူသုံးထားတာဂျန်တော့ချူစီမှာကြံခဲ့တဲ့ရွှေတံမိုးနဲ့ချူရစရာရှိတာတွေတွက်ကြည့်လိုက်ရင်ညီမျှလားမညီမျှလားအပေါ်ကတံမိုးတွေသာကြည့်လိုက်ပါဒီကြားထဲမှာနေနေတဲ့2 နှစ်အတွင်းမှာချိန်မွေးမိမလားလက်မွေးမိမလားကြော်ညာရှိရင်သူကိုယ်တိုင်ဖက်နှက်တောင်မစီရဘူးဂျန်တော့အတိဆုံးပါကားဆိုရင်လည်းအဲကွန်နဲ့ចောင်းပို့ចောင်းကြိုကအစာလုပ်ပေးခဲ့တယ်။လုပ်ပေးရလို့ပြောတာမဟုတ်ပါဘူး။တစ်ဖက်လူရဲ့စေတနာလေးကိုမြင်စေချင်တာပါ။တခုပါပဲ။ကိုဆိုရင်ကိုယ့်ကိုကူညီပူးတဲ့သူတွေကိုကျေးဇူးတင်လို့မဆုံးဘူး။ကိုယ့်ကိုကြတော့ရံပြူယုံနေမဟုတ်ဘူး။အစာကတော့မရှင်းတော့ဘူးလုပ်နေတာ။ကျေးဇူးမတင်ရင်နေမဟုတ်ကဟုတ်ကတွေလီဆဲပြီးပန်းနှုတ်သွေးလုပ်နေတာတော့လက်မခံဘူး။ကိုယ့်အလုပ်ကိုဖြောင်းဖြောင်းလုပ်ကြပါ။ချူလဲဘသူ့ကိုမှမထိခိုက်စေချင်ဘူး။နောက်လည်းဘသူမှလာမဆက်သွဲကြပါနဲ့တောင်းပန်ပါတယ်။ကလေးကချူးကိုချင်မှန်ချူးသီးလို့မထိခိုက်စေချင်လို့မရှင်းပြတော့ဘူးဆိုပေမဲ့အထုပ်ဖြီမှရတော့မှာမို့ပါ။စေရနောက်ဆက်ဖြစ်သွားကြရင်တောင်းပန်ပါတယ်ရှင်။သူ့အိမ်လေးမှာပဲသူ့မိသားစုလေးတွေနဲ့သူပြောနေတာမြင်တော့ကိုတော်ဝမ်းသာနေသေးတယ်။ကိုယ်ထဲမှာရှိတာလေးတွေလည်းမပြောက်ဖြက်ဘူး။သမီးအရွယ်ရောက်လာရင်အသက်ပြည့်ရင်ဆိုင်ဖွင့်ပေးမလို့ဆိုတာကိုတွတ်တွတ်တိတ်တိတ်ပြောပြထားတယ်။ဒါပေမဲ့အခုတော့တန်ရာလောက်တော့မှဆိုပြီးချူချူကရွှေဝယ်ထားတဲ့ရွှေပေါက်ချာတွေကိုပြလာခဲ့တာပဲဖြစ်ပါတယ်။ချူချူကဂျန်တော့လှုပ်စင်ကရခဲ့တဲ့ပတ်စံတွေနဲ့ဝယ်ထားတဲ့ရွှေတွေကိုဂျန်တော့ကိုမထည့်ပေးလိုက်ပဲသူ့စီမှာထားခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးပြဿနာရှာခံနေရတာကြောင့်အခုလိုဖြေရှင်းလာခဲ့တာပဲဖြစ်ပါတယ်။